ရတော့လိုက်ချင်ပါတယ်ဘယ်တော့တော့လိုက်ချင်နေလူကြီးဆိုတော့လိုက်ဆောက်ရှောက်ဝေးတာပေါ့မြန်မာဆိုလို့ရှိရင်လည်းကိုကလည်းကိုဘယ်သွားသွားဖြိုဖြည်းရေးပြန်ဖြိုဖြည်းရေးသွားတာပဲဖြည်းဖြည်းပြန်လာတာပဲဖြည်းဖြည်းပေါ့နော်ဖြိုဖြည်းရေးကပြန်လာလို့ရရင်အမှုပညာကြီးတို့တခါကျရင်ပြိဿကချစ်လို့ဆုချတဲ့အဲပတ်စံနေရှိတယ်ပေါ့နော်အဲ့ဒီကလူရှင်တော်ကလည်းပြောရလေဘန်းကြီးလာချပေးလို့တယ်ပြောတာမတရားအဲ့ဟိုဘာဘီလိုဘန်းလာချလို့ဆိုတော့ तू ကအဲ့ပွဲမှမဟုတ်သူတို့နဲ့ကပွဲ9ပွဲလောက်စုံခဲ့ပြီးသွားပြီဆိုတော့အဲ့မှာကလို့ရှင်လဲအ ਨੇ ဆုံး၈ညပရိသတ်တွေကပြောရဲ့နောက်တစ်ခါဒီပြန်လာလို့ရှင်နဲ့အဲ့လက်စွပ်မြင်ကျင်တယ်နော်ဆိုကိုမမချွတ်တာရဲ့ကာလမတွေ့တဲ့အချိန်ကာလတွင်းမှာတော့ဟိုဟာပွဲလေးတွေပေါ့နော်အလူပွဲလေးတွေဖြစ်ပြီးဖြစ်တယ်ကိုယ်ချစ်လို့နေရလူတွေကငှားကြတယ်ပေါ့နော်အဲ့လိုပွဲလေးတွေဖြစ်ပြီးဖြစ်ပါရှင်ဟုတ်ပါရှင်နေဘတ်တွေတို့ဟိုအလူပွဲလေးတွေပေါ့ဟုတ်ဟုတ်ပါရှင်ရန်ကုန်မှာကျတော့ဒီပွဲကပထမဆုံးလို့ပြောလို့ရပါရှင်အဲမလာဖြစ်တာလည်းတော်တော်ကြာပြီလေနေမှာပဲမိသားစုတွေနဲ့ခဏနေဖြစ်တယ်နေပွဲလေးတွေလောက်ပဲသွားဖြစ်တယ်ပေါ့အမေဈားထဲမှာတော့အလုပ်ကိစ္စလေးတွေကြောင်ညာရိုက်စရာလေးတွေပေါ်လာလို့ရှင်တော့ရန်ကုန်တက်လာဖြစ်ပါရှင်ရန်ကုန်မှာလာနေတယ်လာနေတယ်ပေါ့လောလောဆယ်အဲနေဘက်မှာစီဝါရီလေးလှုပ်ထားတဲ့အတွက်ကြောင့်မလို့နေဘက်မှာမိသားစုတစုတမွေနဲ့ပြန်နေနေတာပေါ့ဟုတ်အဲသူမရဲ့စီဝါရီကတော့ပထမတော့ရန်ကုန်မှာလုံမယ်လို့စဉ်းစားထားတာပေါ့နော်ဒါပေမဲ့အဲရန်ကုန်မှာကျတော့အဲဈေးတွေကရမ်းမြင့်တယ်လीဈေးရမ်းမြင့်တယ်ဆိုတော့အခုနေမှာပဲအကိုကြီးတွေကကျတော့ကားဝက်ရှော့ကျွမ်းတယ်ဆိုတော့ကားဝက်ရှော့လေးဖွင့်ထားပါရှင့်မနိုင်ဘက်မှာပဲကိုယ်တိုင်းမပြင်းတတ်ဘူးလေကိုယ်တိုင်းကတော့မပြင်းတတ်တော့ကွာလည်းမကင်တတ်တော့အကိုကြီးတွေပဲလုပ်ပါတယ်ဟုတ်အကိုကြီးတွေပဲဥစည်းပါတယ်ညီမကကြတော့အဲကို့အကိုတွေဖြစ်တဲ့အတွက်ကြောင့်မလို့အဲကို့တက်နိုင်တဲ့ဘက်ကပတ်စံလေးတွေပေါ့စိုက်ထုတ်ပေးပါရှင်ဂျွာပြန်မယ်ဆိုလို့ရှိရင်တော့ဒီတိုင်းပိတ်ခဲဖြစ်တယ်ပေါ့နော်အဲဒါပေမဲ့အဆောင်တော့ရှိပါတယ်ပြန်လာလဲပြန်လာဖြစ်တယ်ပေါ့တစ်ခါကြရလို့ရှိရင်ဟုတ်တိတ်တယ်မကြပါဘူးဂျွာမှာနေတယ်ဆိုရင်တလားလောက်ဆိုရင်တစ်ခါရန်ကုန်လွှမ်းရင်ပြန်လာတယ်ဟုတ်ရန်ကုန်လွမ်းနာကြတော့အစားအသောက်တွေပါတယ်ပေါ့လွမ်းတယ်လေနော်ရန်ကုန်မှာကြတော့ဟိုအဆင်ပြေကိုကြိုက်တဲ့အစားအစာလေးတွေဝယ်စားလို့အဆင်ပြေတာပေါ့နော်ရန်ကုန်မှာကြတော့အစားအသောက်တွေတို့အလိုနေထိုင်ရင်လည်းအဆင်ပြေတယ်ပေါ့နေမှာကြတော့လည်းနေရဲ့သဘာဝလေးတွေခံစားရတယ်နေမှာလည်းအဆင်ပြေပါတယ်ဟုတ်ပြပါတယ်အမေအိမ်ဆောင်နေအမေကအမှန်ဆိုလို့ရှိရင်ဒီပွဲကိုလိုက်ချင်တာပေါ့နော်အမေလူကြီးတွေကြတော့ဒီပွဲမှာကြလို့ရှိရင်ဟိုဟာတဲ့အစင်မပြေမှာဆိုလို့ပွဲကိုမခေါ်ခဲ့တာပေါ့အဲ့လိုမျိုးအမေကတော့လိုက်ချင်ပါတယ်ဘယ်တော့တော့လိုက်ချင်နေလူကြီးဆိုတော့လိုက်ဆောက်ရှောက်ပေးတာပေါ့ဟုတ်ကဲ့ရှင်လူပြစ်ပါတယ်အလူကတော့အဲမြို့မှာပဲနေမှာနေတာများတော့နေမှာပဲလူပြစ်နေရပေါ့မြို့မှာနေတာများတဲ့အချိန်ကြာလို့ရှင်လည်းမြို့မှာလည်းပြန်လူမှာပေါ့ဟုတ်အာနေမှာကျတော့ဟိုအောက်ကိုကြရလေသူတို့နေမှာကို့နေမှာဆိုလို့ရှင်လည်းကိုတယောက်ပဲထွန်းပေါက်တဲ့လူရှိတော့သူကလည်းအောက်ကိုကြတယ်နေမှာဆိုလို့ရှင်လည်းကိုကလည်းကိုဘယ်သွားသွားဖြောပြေးပြန်ဖြောပြေးသွားတာပဲဖြစ်ဖြစ်ပြန်လာတာပဲဖြစ်ဖြစ်ပေါ့နော်ဖြောပြေးရပြန်လာလို့ရရင်အမှုပညာကြီးတို့တခါကျရင်ပြိတ္တကချစ်လို့ဆုချတဲ့အဲပတ်စံနေရှိတယ်ပေါ့နော်အဲချစ်တော့သူကဆုချကြတာအများကြီးတခါတလေဆိုလို့ရှိရင်အဲ့လိုဆုချေးတွေတော်တော်အများကြီးရတယ်အဲသွားဖြောပြေးတဲ့နေရာတွေဆိုလို့ရှိရင်ဆုချေးတွေရတော့သူကအဲ့မှာဆုချေးတွေကနေပြီးတော့အဲညီမပြန်လူပေးဖြစ်တယ်ပေါ့နော်အဲအဲ့လိုမျိုးပေါ့ရွာကိုပြန်တောက်စီရကောင်းတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့ဒီကလူရှင်တော်ကလည်းပြောရလေဘန်းကြီးလာချပေးလို့တယ်ပြောတာမတရားအဲ့ဟိုဘာဖြစ်လို့ဘန်းလာချလဲဆိုတော့ तू ကအဲ့ပွဲမှမဟုတ်သူတို့နဲ့ကပွဲက9ပွဲလောက်စုံခဲ့ပြီးသွားပြီဆိုတော့အဲ့မှာကလို့ရှင်လဲအ ਨੇ ဆုံး၈ညအ၄ညအဲ့လောက်ကရတာဆိုတော့သူတို့ကတိနေပြီဟာသားလာလာလှုပ်တာပေါ့တခါကျရင်ကရောပွဲစနုံမငေးပကံကြီးလာမသိဘူးကရောပွဲထိုးတဲ့ပကံကြီးတွေနဲ့လာချသေးတယ်အဲ့ဒါပဲတချို့ပရိသတ်တွေကကြတော့ဟာတချင်းဆိုပြီးတောင်းနေတာနဲ့တူတယ်ပေါ့အဲ့လိုမျိုးလည်းပြောကြတယ်ဟုတ်အဲတခါအဲ့ဘက်မှာဆိုလို့ရှိရင်တော့ဒီအဲ့ဘက်ကကြတော့ဒီ homeland ဘက်ဆိုလို့ရှိရင်တော့ဆုချကြပါတယ်ကိုယ့်ကိုချစ်လို့ဆုချကြရယ်ဆိုတော့တခါကျရင်ဆုချင်းငွေကရွှေလက်စွပ်တွေလည်းရပါတယ်ဟုတ်ရွှေလက်စွပ်လည်းရရွှေလက်စွပ်ဆိုလို့ရှိရင်နှစ်ကွင်းပေါ့အဲ့လိုချစ်လို့ဆုချအဲဆုချုပ်ပြီးတော့ဆုချလိုက်တာပေါ့အဲ့လိုတစ်ခါကြလို့ရှိရင်လည်းအဲ့လိုမျိုးအဲပတ်စံဆုချတယ်သူတို့လည်းပတ်စံဆိုလို့ရှိရင်လည်းတထောင်တန်5000တန်အဲ့လိုပေါ့အမြင့်ဆုံးပေါ့ကိုကလည်းအဲ့ဒါလေးတွေရပြီဆိုလို့ရှိရင်ကိုရဲ့အမှုပညာကြီးကတော့ကိုမိဘကိုပဲကြော့လိုက်တယ်အဲ့ရတဲ့ဆုချေးကိုကြတော့အဲနေမှာဖြစ်ဖြစ်ကိုတက်နိုင်တော့စံတင်းဆိုလဲတင်းပေါ့စံဗနပြီအဲ6ပြီဆိုလဲ6ပြီပေါ့အဲ့လိုကိုတက်နိုင်တော့စီနဲ့ပတ်စံလဲအဲ့လိုမျိုးပြန်လူပေးဖြစ်တယ်ပေါ့အဲ့ဒါလေးကတော့တခါကြလို့ရှိရင်တချို့ပြိသက်တွေကပြောရဲ့နောက်တစ်ခါဒီပြန်လာလို့ရှိရင်လည်းအဲ့လက်စွပ်မြင်ကျင်တယ်နော်ဆိုကိုမမချွတ်တာရဲ့အခုတော့မှပွဲရှိလို့ခဏချွတ်တာအမိုင်းပေးတာစင်မစိုးနိုင်နော်လို့အပီတီဖြစ်ပါတယ်ရှင်ပျော်လဲပျော်တယ်သူတို့တွေကဒီလိုမျိုးအခုလိုမျိုးစုချတဲ့အတွက်ဟိုဘယ်လိုပြောမလဲကိုကိုချစ်လို့စုချတဲ့အတွက်ပျော်တာပေါ့ဘယ်လိုမဆိုလဲ
အဲ့လိုမျိုးဘာလေးစူးချချပြောနေတာတခါကျရင်သူတို့စောင်းထားတဲ့အုပ်ထုပ်တွေပါချုပ်ပေးသွားတာစောင်းထားတဲ့အုပ်ထုပ်တွေပါတွေအဲ့လိုအကုန်ချုပ်ပေးတယ်ဟုတ်အဲ့လှုပ်ပါတဲ့ပုံမှာလဲစိတ်ခံချစိတ်ခံစားချက်ကပုံမှန်မှာပဲပေါ့ဒီမှာရောက်မှာပဲစကားတွေကိုလိမ့်နေကုန်တော့ကြာရင်ရှာတွေပါခောက်ကုန်တော့မှာပဲအဲ့ဒီမှာအလှုပ်ပါတဲ့ပုံမှာလဲစိတ်ခံစားချက်ကပျော့ပျော့ရွှင်ရွှင်ပဲထူးနေလို့လဲထူးနေတဲ့အချိန်ကျတော့စိတ်ပီစီမှုပိုးတော်များသေးရဲ့ပေါ့ပါတဲ့အချိန်ကျတော့လဲပော့ပော့ပါပါပါပဲဖြတ်တမ်းပါတယ်ဟုတ်အခုမိသားစုနဲ့ပဲညင်ခွင့်ရချင်ပါတယ်ထပ်ပြီးတော့လဲစုံချင်ပါတယ်ပေါ့အခုလောလောဆယ်မှာဆိုလို့ရှိရင်အဟိုတယ်လောကတစ်ခေါက်ပြန်လာရိုက်တဲ့ကြော်ညာလေးရှိသေးရှင်းတက်ရှင်းတက်ဂျင်အိအိတုတ်ရေလုံးစေးဆိုလာပဲအဲ့ဒါလေးလာရိုက်တော့အဲဇပုတ်ဆိုင်ရန်နေနဲ့ရောအနုပညာရှင်နေနဲ့ရောပြန်တွေ့ခွင့်ရပါတယ်ရှင်အဲသူတို့ကလည်းနောက်ကြလို့ရှိရင်လဲအဆင်ပြေတဲ့အချိန်လေးလေးလည်းခေါ်ပေးပါအောင်လို့ပြောပါတယ်ရှင်ဖြင့်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျွမ်းမခြင်းနေနဲ့ပြည့်စုံကြပါစေအခုလိုလာမေးပေးတဲ့မီဒီယာတွေအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကြီးကျွမ်းမခြင်းနေနဲ့ပြည့်စုံကြပါစေဟုတ်တတ